ဖိုးဘွားရိတ်တာမှာဆိုရင်ချစ်သူဖြစ်သွားတဲ့အသက်80ရွယ်အဖိုးနဲ့23နှစ်ရွယ်မိန်းကလေးဖိုးဘွားရိတ်တာမှာစုံစည်းရင်ချစ်ကြိုက်သွားကြတဲ့အသက်80အဖိုးနဲ့အသက်23နှစ်ရွယ်မိန်းကလေးရဲ့ချစ်ဆက်လမ်းကတရုတ်လူမှုကော်ရက်မှာလူပြောများနေပါလေရှောင်ဖန်ဟာဟီပီပီနဲ့ကဖိုးဘွားရိတ်တာမှာလိုအပ်ပေးဝင်လို့ရင်အဖိုးကိုမစ္စတာလီနဲ့စုံစည်းခဲ့တာပါဝါသနာတူစိတ်ဝင်စားစရာတွေတူညီတဲ့သူတို့နှစ်ဦးကအချိန်တိုတွင်ရင်းနှီးသွားရမှာတစ်ဆင့်ချစ်သူတွေဖြစ်သွားကြတာပါရှောင်ဖန်ကမစ္စတာလီရဲ့ရင့်ကျက်မှုတည်ငြိမ်မှုအမျှော်မြင်ကြီးမှုတွေကိုသဘောချပြီးမစ္စတာလီကတော့ရှောင်ဖန်ရဲ့ငယ်ရွယ်နှုတ်ပြုံမှုနဲ့အကျဉ်းသားရှိမှုကိုတွေ့ညိမိတာပါအသက်ရွယ်ချင်းကွာလွန်တာကြောင့်ရှောင်ဖန်ရဲ့မိဘတွေကသူတို့ချစ်ချင်းကိုသဘောမတူပါဘူးမစ္စတာလီကိုဆက်ဖြတ်ဖို့ဖိအားတွေပေးခဲ့ပါတယ်ဒီအကြောင်းဟာတရုတ်လူမှုကွန်ရက်စာမျက်နှာမှာအလွန်လူပြောများလာခဲ့ပြီးသဘောထားကွဲလွဲမှုတွေလည်းဖြစ်ပေါ်ခဲ့ပါတယ်တချို့တွေကကိုယ့်အဖိုးအရွယ်နဲ့ချစ်နေတဲ့ရှောင်ဖန်ကိုလုံးဝနားမလည်နိုင်ဘူးလို့ဆိုကြသလိုတချို့ကလည်းသူ့ရဲ့တက်တီးနဲ့ပြတ်သားမှုကိုချီးကျူးခဲ့ပါတယ်ရှောင်ဖန်ဟာမစ္စတာလီရဲ့ငွေကြေးကိုမမောလို့ဟန်ဆောင်ချစ်ပြနေတာလို့တချို့ကစွပ်စွဲကြပေမဲ့မစ္စတာလီယာချမ်းသာကြွယ်ဝသူမဟုတ်ပဲပင်စင်လစာလေးကိုပဲမိခိုးအားထားနေရသူဖြစ်ပါတယ်။ဘသူတွေကဘလို့ပဲမှတ်ချက်ပေးပြီးမစ္စတာလီနဲ့ရှောင်ဖန်ကတော့ဘဝလက်ကျန်ချင်းတွေကိုချစ်ချင်းမြတ်တာကိုယ်စီနဲ့ဖြတ်တန်းသွားနိုင်ဖို့ပဲရည်မှန်းထားတယ်လို့ဆိုပါတယ်။